ယူကရိန်းစစ်ပွဲမှာတိုက်ခိုက်ရန်အတွက်ရုရှားစစ်တပ်ကနိုင်ငံသားများကိုစစ်မှုထမ်းရန်ဆန့်ခေါ်ခဲ့ခြင်းကြောင့်စစ်မှုမထမ်းလိုသူများကအိန္ဒိယနိုင်ငံများသို့ထွက်ခွာနေကြခြင်းကိုတားဆီးရန်ရုရှားကယာယီစစ်ဆေးရေးခံများဖွင့်လှစ်လာကြောင်းသိရပါတယ်။ယူကရိန်းတို့တိုက်ရောက်တိုက်ပွဲဝင်မှုဆန့်ခေါ်ခံရခြင်းမှာလွတ်မြောက်ရန်ကြိုးစားနေတဲ့ရုရှားနိုင်ငံသားများဟာစက်တင်ဘာလ28ရက်နေ့ကနယ်စပ်တို့ထွက်တဲ့အဝေးပြေးလမ်းများမှာတန်းစီပြီးရင်ကျောပိတ်ဆို့နေစေဖြစ်ကြောင်း AV သတင်းဌာနကရေးသားဖော်ပြထားပါတယ်။အဲ့ဒီလိုထွက်ပြေးကြသူများကိုကြားပြဟန်တားရန်အတွက်မော်စကိုအစိုးရကနယ်စပ်များမှာယာယီရုံးခန်းများအသစ်ဖွင့်လှစ်ထားခဲ့ပါတယ်။ဂျော်ဂျီယာနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့ရုရှားနိုင်ငံမြောက်ပိုင်းအိုစီတီးယားမှာအထူးသတိပေးချက်တရထုတ်ပြန်ထားပြီးရပ်ပေါင်းများစွာတန်းစီစုပြုံနေသူများအတွက်အစားအစာ၊တောက်ရည်၊အပူပေးစနစ်နဲ့အခြားအထောက်အကူပစ္စည်းများယူဆောင်လာတဲ့ကြောင်းနှိုးဆော်ထားပါတယ်။ဂျော်ဂျီယာနယ်စပ်ရှိစေတနာဝန်ထမ်းကလည်းတောက်ရည်၊ခြုံဆောင်နဲ့အခြားအထောက်အကူများကိုလာရောက်ပေးရကြတယ်ဆိုတာတွေ့ရကြောင်း AB ကသတင်းဆက်လက်ဖော်ပြထားပါတယ်။မြောက်ပိုင်းအိုစီတီးယားဒေတာမှာရုရှားပိုင်နယ်တွင်ခီးတဲ့ရင်အရေးတွေကန့်တဲ့တားမြစ်ထားပြီးဘာခေလတ်စ်နယ်စပ်ဖြတ်ကျော်တဲ့နေရာမှာယာယီရုံးခန်းတစ်ခုဖွင့်ထားကြောင်းရုရှားသတင်းဌာနများကရေးသားထားကြပါတယ်။စစ်မှုထမ်းရုံးလို့ရေးသားထားတဲ့အနက်ရောင်ပင်ကားကိုရုရှားမီဒီယာများတွင်ပြသခဲ့ပြီးနယ်စပ်လမ်းကြောင်းဖြတ်ကျော်နေကြသူများရဲ့ဓာတ်ပုံများကိုပါထုတ်ပြန်ခဲ့ပါတယ်။အလားတူရုရှားဖက်ဒရယ်နယ်စပ်မြင်းနှျောက်မှာလည်းရုရှားရဲ့နောက်ထပ်စစ်ဆေးရေးဂိတ်နဲ့ယာယီရုံးခန်းတစ်ခုထပ်မံဖွင့်လှစ်ခဲ့ကြောင်းရုရှားပြည်တွင်းမီဒီယာတစ်ခုဖြစ်တဲ့မီဒူဇာကသတင်းဖော်ပြခဲ့ပါတယ်။ယူကရိန်းမှာရုံးကန်နေရတဲ့ရုရှားတပ်ဖွဲ့များအားဖြင့်တင်းရတော့တမလဖလာဒီမာပူတင်ရဲ့စစ်မှုထမ်းရေးလှုံ့ဆော်ချက်ချညာပြီးနောက်ရက်သတ္တပတ်အတွင်းရုရှားနိုင်ငံသားပေါင်းတောင်းတဲ့ချီကပြည်တွင်းမှာထွက်ပြေးခင်ကြပါတယ်။ယခင်စစ်မှုထမ်းအောင်ဖြစ်ခဲ့မှုတို့တုံးတင်းခံကိုရည်ရွယ်ခေါ်ဆိုခြင်းဖြစ်တယ်လို့သိရတော့လဲရုရှားနိုင်ငံသားအများပြားကတော့အဲ့ဒီတက်ပို့ပြီးစိုးရိမ်ဆိုင်များပြင်းထန်နေခဲ့ကြပါတယ်။စည်ရေးသွေးကြုံမရှိတဲ့အမျိုးသားအများပြားနဲ့အသက်အရွယ်မရွေးစစ်မှုထမ်းရဲ့အကြောင်းကြားစာများကိုရုရှားနိုင်ငံသားများထံသို့ပေးပို့ခဲ့ကြောင်းသတင်းများလည်းထွက်ပေါ်နေခဲ့ပါတယ်။